မြန်မာနိုင်ငံသူနိုင်ငံသားပေါင်းပေးရန်တဲ့အသွေးသွေးကကင်ဝေးပြီးကိုယ်စိတ်နှစ်ပါးလုံးချုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးသွားမှာပါကျွန်မရိမောဒီနေ့ဧပြီ20ရက်စနေနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့အမေရိကန်နိုင်ငံလိုဝါပြည်နယ်မှာပြုလုပ်တဲ့ကရောအမျိုးသားနေ့ကိုဒုတိယဝန်ကြီးဦးမိုးစောဦးတက်ရောက်ခဲ့တဲ့ဆိုတဲ့သတင်းမြို့သိမ်းတိုက်ပွဲတွေအတွက် TPDF က drone တပ်ဖွဲ့ဝင်အသစ်များကိုဆင်ဆက်မပြတ်လေ့ကျင့်တင်ကြားပေးနေတဲ့ဆိုတဲ့တဲ့မြောက်ရီတရာအမှတ်2အောက်တွင်ကိုအောင်နေသည့်အကြမ်းဖက်စစ်တပ်ကို KNLA မဟာမိတ်တပ်များစီးနှင်းတိုက်ခိုက်ခဲ့တဲ့ဆိုတဲ့တဲ့ပဲခူးကူခရိုင် PDF မှာ uniform ပေးအပ်ပွဲအခမ်းအနားပြုလုပ်တဲ့တဲ့ထိုင်းကိုရောက်ရှိလာတဲ့မြန်မာလူငယ်တွေကိုပညာရေးအပါအဝင်အခြေခံအခွင့်အရေးတွေပေးဖို့ထိုင်းအစိုးရကိုထိုင်းလူမှုအရေးပတ်အဖွဲ့အစည်းတွေတောင်းဆိုလိုက်တဲ့တဲ့နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လှန်ရေးစနပြလူထုသပိတ်တဲ့နေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးမှာကတော့အမေရိကန်နိုင်ငံလိုဝါပြည်နယ်မှာပြုလုပ်တဲ့ကရော့အမျိုးသားနေ့ကိုဒုတိယဝန်ကြီးဦးမိုးစောဦးတက်ရောက်ခဲ့တဲ့ဆိုတဲ့သတင်းဖြစ်ပါတယ်။အမေရိကန်နိုင်ငံလိုဝါပြည်နယ်ဝါတာလူးမြို့မှာဧပြီ9ရက်ကကျင်းပပြုလုပ်တဲ့56ကြိမ်မြောက်ကရော့အမျိုးသားနေ့အခမ်းအနားကိုအမျိုးသားညွှန်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမိုးစောဦးကတက်ရောက်ဂုဏ်ပြုစကားပြောကြားခဲ့ပါတယ်။အဆိုပါအခမ်းအနားကိုပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီဥက္ကဋ္ဌဦးအောင်ကြည်ညွန့်နဲ့ကရင်ပြည်နယ်အတိုင်ပင်ခံကောင်စီကတာဝန်ရှိသူတွေလည်းတက်ရောက်ပြီးဂုဏ်ပြုစကားတွေပြောကြားခဲ့ကြတယ်လို့သိရပါဗျ။ဆက်လက်ပြီးတင်ဆက်ပေးသွားမှာကတော့မြို့သိမ်းတိုက်ပွဲတွေအတွက် TPDF က drone တပ်ဖွဲ့ဝင်အသစ်များကိုဆင်ဆက်မပြတ်လေ့ကျင့်သင်ကြားပေးနေတဲ့ဆိုတဲ့သတင်းဖြစ်ပါတယ်။ဝန်ပြင်းတဲ့တရုံမြို့နယ်ပြည်သူ့ကာကွယ်ရေးတော်လှန်ရေးတပ်ဖွဲ့ TPDF ကမြို့သိမ်းတိုက်ပွဲတွေအတွက် drone တပ်ဖွဲ့ဝင်အသစ်တွေကိုဆင်ဆက်မပြတ်လေ့ကျင့်သင်ကြားပေးနေတယ်လို့ဒီကနေ့မှထုတ်ပြန်ပါတယ်။ဒါဟာတရုံမြို့နယ်ပြည်သူ့ကာကွယ်ရေးတော်လှန်ရေးတပ်ဖွဲ့ TPDF ရဲ့လေ့ကျင့်သင်ကြားတိုက်ခိုက်မှုလှုပ်ရှားပုံရိပ်တချို့ကိုထောက်ပံ့ပြည်သူတွေကိုအသိပေးတာလို့ဆိုပါတယ်။TPDF တပ်ဖွဲ့ကသတင်းတွေမတင်ရပေမဲ့ drone ပုံသီးတွေကိုကိုယ်တိုင်ထုတ်လုပ်ပြီး drone သင်တန်းတွေကိုလည်းဆင်ဆက်မပြတ်လေ့ကျင့်သင်ကြားပေးနေသလိုစစ်ရေးမစ်ရှင်တွေကိုလည်းသက်ဆိုင်ရာ KNU, KNLA, PDF, Local PDF, Pakapari နဲ့ပူးပေါင်းလှုပ်ရှားနေတယ်ဆိုတာပြည်သူတွေသိစေချင်လို့အခုလိုအသိပေးတာလို့ဆိုပါရယ်ပြီးခဲ့တဲ့ February 18ရက်ကသထုံမြို့နယ်ပြည်သူ့ကာကွယ်ရေးတော်လှန်ရေးအင်အားစု TPDF တပ်ရင်းအမှတ် P27805 တပ်ခွဲတက်ကဆရာနာရှင်စနစ်အပီးချုပ်ငင်းရေးနဲ့ Federal Democracy ပြည်ထောင်စုတည်တည်ဆောက်နိုင်ရေးအတွက်အတူတိုက်ပွဲဝင်မဲ့ရဲဘော်တပ်တွေကိုဖိတ်ခေါ်ခဲ့တာပါအခုတော့မြဝတီသရာအမှတ်2အောက်တွင်ခိုးအောင်နေသည့်အကြမ်းဖက်စစ်တပ်ကို KNLA မဟာမိတ်တပ်များစီးနှင်းတိုက်ခိုက်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်မြဝတီသရာအမှတ်2အောက်တွင်ခိုးအောင်နေသည့်အကြမ်းဖက်စစ်တပ်ကို KNLA မဟာမိတ်တပ်များစီးနှင်းတိုက်ခိုက်ရာညလုံးပေါက်ပစ်ခတ်တံတွေကြားနေရသလိုဒီကနေ့ April 20ရက်နေ့မနက်ထီတိုက်ပွဲပြင်းထန်နေပြီးအကြမ်းဖက်စစ်တပ်ပစ်တဲ့ကြီးတွေကထိုင်းဘက်ခြမ်းကိုကျရောက်လာတယ်လို့မဲဆောက်ဘက်အမှတ်2သရာနာနေသူတွေက PVTV ကိုပြောပါရယ်။မြောက်ရီမြို့ပြင်အမှတ်နှစ်တရားမှာဖြစ်တဲ့တိုက်ပွဲတွေကြောင့်စစ်ကောင်စီဘက်ကပစ်တဲ့ကြီးတွေကထိုင်းဘက်ခြမ်းကိုကျတယ်။အမှတ်နှစ်တရားကနေပစ်ခတ်တံတွေပောက်ကွဲတံတွေဒီမနက်ထိတောက်လျှောက်ကြားနေရတယ်လို့မဲဆောက်အမှတ်နှစ်တရားနာနေသူတဦးကပြောပါရယ်။ဒါကြောင့်ထိုင်းအာဏာပိုင်တွေကလည်းထိုင်းမြန်မာနယ်စပ်မြန်မာနိုင်ငံဘက်ခြမ်းမှာတိုက်ပွဲများဖြစ်ပွားတဲ့အခါတိုင်းထိုင်းလေတပ်ကသူတို့နိုင်ငံရဲ့အချုပ်အခြာအာဏာမထိပါစေရေးအတွက် F-16 တိုက်လေယာဉ်နှစ်စီးနဲ့21လျှောက်မှကင်းလှည့်ပြန်တပ်မှုတွေပြုလုပ်လေရှိပါတယ်။အခုလည်းပြုလုပ်မယ်လို့ April 19ရက်ကထိုင်းမီဒီယာတွေမှာဖော်ပြထားပါတယ်။တမန်ပြီးတော့တင်ဆက်ပေးသွားမှာကတော့ပဲခူးကူခရိုင် PDF မှာ uniform pay up ပွဲအခမ်းအနားပြုလုပ်တဲ့တဲ့မောင်မကွေးတိုင်းပဲခူးကူခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်အမှတ်14တပ်ရင်းမှာ uniform pay up တဲ့အခမ်းအနားကိုမနေ့ကပြုလုပ်ခဲ့တယ်လို့သိရပါတယ်အမှတ်တစ်စစ်တေသလက်အောက်ရှိအမှတ်14တပ်ရင်းမှာအခြေခံစစ်တင်နန်းတက်ရောက် PC ခဲ့တဲ့တင်နန်းသားတွေရဲဘော်များအတွက် April 19ရက်မှာ uniform pay up ခဲ့တယ်လို့ပဲခူးကူခရိုင်အမှတ်14တပ်ရင်းမှာအသိပေးထုတ်ပြန်ပါတယ်ဆက်လက်ပြီးထိုင်းကိုရောက်ရှိလာတဲ့မြန်မာလူငယ်တွေကိုပညာရေးအပါအဝင်အခြေခံအခွင့်အရေးတွေပေးဖို့ထိုင်းအစိုးရကိုထိုင်းလူမှုအရေးပတ်အဖွဲ့အစည်းတွေတောင်းဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။
မြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကြောင့်ထိုင်းနိုင်ငံကိုတင်းရှောင်လာတဲ့မြန်မာတွေကိုအခြေခံလူအခွင့်အရေးအရလိုအပ်တဲ့အကူအညီတွေပေးဖို့နဲ့အကာအကွယ်ပေးဖို့ထိုင်းပညာရှင်တွေနဲ့အရက်ဘက်အဖွဲ့အစည်းတွေကထိုင်းအစိုးရကိုတောင်းဆိုလိုက်ပါတယ်အဲ့ဒီတောင်းဆိုချက်တွေထဲမှာ2022ဥပဒေအခန်း73အရအနှိပ်စက္ကန့်လူအခွင့်အရေးချိုးဖောက်ခံရသူတွေကိုထိုင်းအစိုးရအနေနဲ့ပြည်နယ်တံမပေးဘဲယာယီနေထိုင်ခွင့်ပေးဖို့ပညာသင်ကြားဆဲကျောင်းသားတွေကိုလည်းဗီဇာသက်တမ်းတိုးခွင့်ပြုဖို့ CDM လှုပ်ရှားမှုကြောင့်ပွဲမရခဲ့သူတွေကိုလည်းထိုင်းနိုင်ငံမှာအစ်စ်မြစ်ပညာရေးဆက်လက်သင်ယူခွင့်ပေးဖို့ပါရှိပါတယ်ဒါအပြင်ထိုင်းနိုင်ငံကိုပညာသင်ကြားခွင့်ဗီဇာလျှောက်ရမှာလူကိုယ်တိုင်မလာနိုင်တဲ့လက်ရှိပြည်ပကဖြစ်ပွားနေတဲ့နေမြေတွေမှာမြန်မာနိုင်ငံသားတွေပို့ပြီးလုံခြုံအဆင်ပြေစေဖို့အပောင်းဝင် passport သက်တမ်းကုန်သွားသူတွေအတွက်လည်းအခြေအနေအရနှစ်နှစ်အထိယာယီနေထိုင်ခွင့်ပေးပြီးကျောင်းတက်ရင်အလုပ်လုပ်ခွင့်ပေးဖို့အချက်စုစုပေါင်း5ချက်ကိုတောင်းဆိုလိုက်တာဖြစ်ပါတယ်မြန်မာနိုင်ငံမှာ2022ခုနှစ်ဖေဖော်ဝါရီလမှာအကြမ်းဖက်စစ်ကောင်စီကအာဏာသိမ်းပြီးနောက်လက်ရှိအချိန်ထိထိုင်းနိုင်ငံကိုထွက်ပြေးတိမ်းရှောင်လာသူဦးရေ4000ခွဲကျော်ရှိတယ်လို့ကုလသမဂ္ဂရဲ့စာရင်းတွေအရသိရပါဗျ။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့စစ်အာဏာရှင်အမြင့်ပြတ်ချင်မုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားပါမယ်။မြမပင်မြို့နယ်ရဲ့နောက်ပြန်မလှည့်ကြတီတော်လိုင်းရေးတပိတ်စစ်ကြောင်းကအကြံဖက်စစ်တကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လန်ပြည်သူတွေကနောက်ပြန်မလှည့်ကြတီတော်လိုင်းရေးတပိတ်စစ်ကြောင်းနဲ့ Banjet Full Export to Myanmar Fences Dictator ဆိုတဲ့စာသားကိုကင်ဆောက်ပြီးအကြံဖက်စစ်တကြရှုံရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါတယ်။မြန်မာပြည်မြို့နယ်မှာအွန်လိုင်းလွှင့်မြေတောင်းသွေးနေတဲ့ပိတ်စစ်ကြောင်းကအကြံဖက်စစ်တကြရှုံရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအောက်လွန်လွန့်မြေတောင်းသွေးနေတဲ့ပိတ်စစ်ကြောင်းဆိုတဲ့စကားကိုကင်ဆောင်ပြီးအကြမ်းဖက်စစ်တပ်ကြားရှုံရင်ဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါဒါကတော့ဧပြီ20ရက်နေ့သတင်းတွေနဲ့လစ်ထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်